ပေးနေဒန်ကိုအားပေးနေတဲ့ပရိသတ်တွေလည်းရင်ခုန်တယ်ကိုကိုတိုင်းလည်းအဲ့ဒန်ကိုရဲ့ဟို customer တယောက်ဖြစ်တဲ့အတွက်အရန်ရင်ခုန်တယ်အော်ကိုမြန်းပေါ့မလားငါကိုစီမြန်းဘယ်အချိန်ဖုန်းထားဆက်မလဲဆိုရင်ခုန်မှုလေးဖြစ်နေတယ်ဟုတ်များသောအဖြစ်အဲ့လိုမျိုးလေကံစမ်းမဲ့ပောက်တာမျိုးတွေပါဆိုတခါမှမရှိဘူးထူးထူးခြားခြားထောင်မှ9000ဆူလာတခါတော့ပောက်ဘူးတယ်အဲ့ဒါပဲအဲ့တုံတောင်အဲ့လိုအလကားရတဲ့ဟာမျိုးဘရောမှမဖြစ်ဘူးအဲ့တော့ရင်သာခုန်တာပါရင်ခုန်တာပဲရှိတာပါဒါပေမဲ့မဖြစ်နိုင်ဘူးဆိုတာသိပါတယ်ကို့ဒီလိုမျိုးအားပေးနေဒီစီဆိုတာလဲညီမတို့ကားချိတဲ့အိမ်တိုင်းကားသုံးတဲ့သူတိုင်းအများအားဖြည့်နေရတာမျိုးပေါ့နော်ညီမတို့ဆိုလဲတစ်ပတ်တစ်ခါအဲ့လို9ရက်တစ်ခါလောက်စီဖြည့်နေရပါအဲ့လိုမျိုးစီဖြည့်တိုင်းသူစီမှာဝယ်ဟိုသူအပေးနေဖောက်တယ်တွေကိုအဲ့လိုမျိုးကစတမာတွေကိုတွေ့ပြန်ပြီးတော့ကျေးဇူးတုံ့ပြန်ပေးတာကျေးဇူးတုံ့ပြန်ပေးတာတော့ဒါနည်းနည်းတိတ်မမလေးမဟုတ်ကားကြီးတွေပေါ့နော် BMW ဆိုလဲ3စီးအဲ Sandy ဆိုလို့ရှိရင်လဲ Sandy Salon ဆိုလို့ရှိရင်လဲအစီး30လောက်ပါတယ်ပြီးတော့ iPhone ဆိုရင်အလုံးတရာအဲ့လိုဆိုအများကြီးပဲဟိုဒါပြန်ပြီးကျေးဇူးတုံ့ပြန်ပေးရတဲ့အတွက်ဒီ Django အနေနဲ့လဲပို့ပြီးတော့အောင်မြင်ပါစေလို့ဆုတောင်းပေးပါရစေ။ဘာလို့လဲဆိုတော့ customer တွေကိုအများကြီးကြည့်ပေးတဲ့အတွက်ပြီးတော့စီရလည်းစီရလည်းအရန်တန်နေဆိုပြီးတော့ညီမဆိုတော့လည်းအများနဲ့ထည့်နေတဲ့အတွက်အဲဒါကြောင့်ဟို customer ကိုလည်းပြန်ပြီးတော့ကြည့်ပေးတဲ့အတွက်ဒီထက်အများကြီးအောင်မြင်ပါစေလို့ဆုတောင်းပေးချင်ပါဟုတ်ပါ။ချင်းလေးကရိုက်ထားတာဟာတစ်ရက်နှစ်ရက်လောက်တော့ရှိပြီပေါ့နော်။အဲဒီ9ရက်နှစ်လောက်ကြာရင်တော့သူကဆထုတ်မယ်လို့ပြောဟိုပြောပါရစေ။အဲ့တချင်းလေးပုံစံလေးကလည်းမေဘရနီကရိုက်ထားဆိုတော့ပုံစံလေးကလည်းဆန်းဆန်းလေးဖြစ်မယ်။ဘာလို့လဲဆိုတော့တချင်းကပောက်ပြီးသားဖြစ်နေတဲ့အတွက်ဟိုအကောင်းဆုံးဖြစ်အောင်လို့တည်တည်ချာချာလေးရိုက်ထားကြပါတယ်ဟုတ်။ဟိုငကိုရေကလည်းဒီထိကိုထက်ရင်တချင်းလေးဆိုလို့ရှိရင်ညီမနားထောင်ပြစ်တယ်။ကိုကလည်းသူ့ရဲ့ပရိသတ်ဖြစ်တယ်ပေါ့နော်။ပြီးတော့ဒီတချင်းလေးကလည်းဆက်နားထောင်မှုတဲ့အချိန်တွေကဒီ Facebook မှာအရင်ပောက်လာတဲ့အချိန်တွေကဆက်အရင်ဆုံးစားသားစတက်တက်လေးတွေ့တယ် Facebook မှာတွေ့တော့အာဒီဟိုဒီမှာဖြစ်တယ်ပေါ့နော်။အဲ့အချိန်မှာရှာပြီးနားထောင်ကြည့်လိုက်တော့အရန်ကြိုက်တယ်တချင်းလေးကိုအရန်ကြိုက်တယ်ကြိုက်တော့အဲ့တချင်းမှလည်းကိုကိုတိုင်ဝင်ပြီးတရုပ်ဆောင်ဝင်ရတဲ့အတွက်ဟိုဒီအဆိုတော်ရောပြီးတော့ဟိုဒီရိုက်ကူးရတဲ့ဒါရိုက်တာထုတ်လို့ရအကုန်လုံးကိုကျေးဇူးအများကြီးတင်ပါတယ်ပြောချင်ပါတယ်ရှင်ဟုတ်ဒီနေ့ကျန်မှာရှိဒီနေ့တချင်ရန်ကုန်မှာပဲရှိပြန်မှာပါဟုတ်မနစ်ကတော့ဖြတ်တန်းခဲ့မနစ်ကတော့အိမ်မှာပဲဖြတ်တန်းတာများသောအားဖြင့်ကအိမ်မှာနေလို့ရှိရင်တရားစခန်းဝင်တယ်အိမ်မှာနေတယ်တရားစခန်းဝင်တယ်ဒီလောက်ပဲအဲ့လိုအပြင်နေမှာထွက်လေတာမျိုးမနေ့ထိုင်တာမျိုးတော့မရှိဘူးပေါ့နော်တခါဟိုတခါတလေရောတရက်တလေရောထွက်လေခြင်းစိတ်တော့ရှိရဲ့ဒါပေမဲ့တကြံသာပြီးသွားရင်မထွက်ဖြစ်လိုက်တာများတယ်ဟုတ်တကြံအဲ့လိုမျိုးအပြင်မထွက်တော့အပြင်ထွက်လိမ့်မရှိတော့အဲ့ဒါကြီးကိုပြောပြကြတော့လေဟိုပြန်မပြောပြတတ်ဘူးပေါ့နော်ဘာလို့လဲဆိုတော့ကိုကိုတိုင်းကလည်းထွက်လေဖြစ်တယ်ဆိုလို့ရှိရင်ကွာချမှုလေးသိနိုင်သေးတယ်ကိုကိုတိုင်းကမလွယ်ဖြစ်ဘူးအိမ်မှာပဲနေဖြစ်တာများတဲ့ခါကျဘလို့ကွာချွားလဲဆိုတော့ပြန်ပြောပြဖို့ကြတော့ဟိုပြောပြလို့မရဘူးပေါ့နော်အဲ့ဒါကြောင့်သူများလေးစီကပဲအရင်ကုန်တန်းတွေလိုက်လိုက်နားထောင်နေရတယ်ဟုတ်ဟုတ်ကဲ့ပါဟုတ်တကြံမှာအိမ်မှာနေပြီးအမတ်တရားလေးပါလေးရှိမရှိဘူးများသောဖြင့်တကြံမှာအိမ်မှာနေတယ်အာသူများတခြားလို့ပေါ့ဒီဘေးပတ်ဝန်းကျင်အိမ်တွေကလာပို့ဝေးရွှေရင်အေးတို့မုလတ်ဆောင်တို့တကြံစာလေးပေါ့အဲ့ဒါလေးထိုင်စားတယ်အဲ့ဒါလေးကတော့အရန်နှစ်သက်တဲ့အရာလေးပေါ့ဟုတ်ဟုတ်ကဲ့အဲ့ဒါကြီးကလည်းပောက်ကြရပြီပါအကုန်တော်တော်များညီမတို့တေချာအာယုံဆိုင်ပြီးကြည့်နေရပြိတ်သက်တွေတော်တော်များလည်းသိရဒါကြီးကတငယ်ချင်းအရန်ခင်တာဟိုတငယ်ချင်းဟိုမှာမောင်လေးလို့လည်းဖြစ်နေတာပေါ့နော်ညီမရဲ့နန်းစုရဲ့သူ့ရဲ့ဆိုတာပေါင်းနေရအဲ့လိုမျိုးဆိုတော့နန်းစုကြတော့ตัวเนี่ยดูชีวิตซะแล้วนันสุจาอธิมคันอ๋อกูจ้ะတော့အဲ့လိုပြောခံလိုက်ရပါတော့เนาะအဲ့ဒါပါပဲဟုတ်ကဲ့တယောက်တည်းပါပဲရှင့်အချင်းနဲ့ပတ်သက်ပြီးအဲ့လိုမျိုးကြီးရောပြောစရာဟိုပြိဿကိုအတိပေးရလောက်လည်းမရှိသေးပါဘူးညီမဟိုအဲ့ဒါကြောင့်လဲဒီဘာမဟုတ်တဲ့ဟိုဘာမဟုတ်ပဲねတငယ်ချင်းเนี่ยဟိုဘာမှမဟုတ်ပဲねတငယ်ချင်းเนี่ยအပြောခံလိုက်ရတာဘာလို့လဲဆိုတော့ကိုကချစ်သူကြီးစားနေတယ်သွားလာတာမရှိဘူးတငယ်ချင်းကလည်းဒီတငယ်ချင်းနဲ့သွားဖြစ်နေတဲ့ခါကျတော့အဲ့လိုမျိုးပြောဖြစ်သွားပြောခံလိုက်ရတာပေါ့နော်ကောလာဟာလာဆိုပြီးပြောခံလိုက်ရအထင်လွဲခံလိုက်ရတာအဲ့ဒါကြောင့်မှကို့မှာသာချစ်သူတွေပါရှိနေတော့အဲ့လိုပဲပြောခံရမှာမဟုတ်တယ်မလားစိတ်ကူးတဲ့ပုံစံမျိုးလေးကအဲ့လိုမျိုးကြီးချစ်သူတယောက်ကိုစိတ်ကူးရတာမျိုးတော့မရှိဘူးဒါပေမဲ့အဓိကစိတ်ဓာတ်ကောင်းရမယ်စိတ်ဓာတ်ပိုင်းဆိုင်ရာကောင်းရမယ်ပြီးတော့ယောက်ျားပိသားရဲ့စိတ်ဓာတ်ရှိရမယ်ရှေ့တစ်မျိုးကိုရတစ်မျိုးအဲ့လိုမျိုးပြောတတ်တဲ့ဟာမျိုးဆိုရင်တော့အဆင်မပြေဘူးညီမလုံးဝမကြိုက်ဘူးကျန်တာကတော့ယောက်ျားပိသားရဲ့စိတ်ဓာတ်ရှိရမယ်ဟိုကို့ပေါ်တယ်မဟုတ်သူ့ပတ်ဝန်းကျင်မာလူဘေးပဝင်ကြလူတွေပေါ့အကုန်လုံးပေါ်မှာဟိုစိတ်ကောင်းကောင်းမွန်မွန်စိတ်ထားနိုင်တဲ့ခရူးဆိုင်နိုင်တဲ့လူမျိုးပေါ့နော်အဲ့ဒါမျိုးပြီးတော့ကျင်နာတတ်တဲ့လူမျိုးအဲ့ဒါမျိုးသဘောကျတော့လက်တလောကတော့ဒီ MTV လေးရိုက်ဖြစ်နေရယ်ပွဲတက်လေးပွဲတက်ဖြစ်နေရယ်ဖိုတိုရှူတွေလုပ်ဖြစ်နေတာဒါပါပဲဟုတ်ရယ်လာလီထွန်းကိုအငြင်းအပေးနေပရိသတ်တွေကိုကျေးဇူးအများကြီးတင်ပါတယ်ဟိုရှေ့လျှောက်လဲကျမရဲ့အနုပညာပေါ့နော်ကျမရဲ့အနုပညာတွေကိုအားပေးပြီးတော့ဝေဖန်ပေးပါအောင်လို့ပြောချင်ပါတယ်ရှင်ဟုတ်ပရိသတ်ရဲ့ဝေဖန်မှုကလည်းညီမတို့အများကြီးကျမတို့အများကြီးလိုအပ်တယ်ပေါ့နော်အဲ့အတွက်ဟိုတချို့လွတ်တာလေးရှင်ဝေဖန်ပေးကြပါလို့ပြောချင်ပါတယ်ဟုတ်